အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဒီဗီဒီယိုမှာကျွန်တော်ရဲ့ဖုန်းထဲရောကောင်းတဲ့ကြုံညာတွေရောမကောင်းတဲ့ကြုံညာတွေရောတက်လာတဲ့ခါကျရင်အဲဒီကြုံညာကိုဘယ်လိုမျိုးပိတ်လို့ရမလဲဆိုတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မေ့ပါတယ်အောင်ဗျကျွန်တော်ဒီဗီဒီယိုမှာအဆင့်3ဆင့်အနေနဲ့setting 3ခုကိုပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့က Gmail ထဲကိုဝင်ရပါမယ် Gmail ကိုလိုက်ရှာလိုက်ပါ Gmail ထဲကိုဝင်ပြီးတော့ဒီမှာကျွန်တော်ရဲ့ profile ပုံလေးရှိပါမယ်အဲ့ profile ပုံလေးကိုထောက်လိုက်ပါပြီးတော့လည်းအပေါ်ဆုံးက Google account ဆိုတာကိုထောက်လိုက်ပါပြီးတော့ဒီမှာကျွန်တော်ရဲ့ profile ရဲ့အပေါ်ဆုံးက search ဘုတ်ရှိပါတယ်အဲ့ search ဘုတ် icon လေးကိုထောက်လိုက်ပါပြီးတော့လည်းဒီမှာကြုံညာနဲ့ပတ်သက်ပြီးတော့ setting ရှိပါတယ် ID setting ဆိုတာရှိပါတယ်အဲ့ ID setting ကိုထောက်လိုက်ပါပြီးတော့လည်းကျွန်တော်တို့ကအပေါ်ဆုံးက ADS setting ကိုပိတ်ပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုထောက်လိုက်ပါပြီးတော့အောက်မှာပါလဲဆိုတော့ turn off ဆိုတာရှိပါတယ်အဲ့ဒါလေးကိုထောက်လိုက်ပါ go each ကိုထောက်လိုက်ပါရပါပြီနောက်ကိုပြန်သွားလိုက်ပါ Gmail ရနေပြီးတော့ထွက်လိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့က setting ထဲကိုဝင်ရပါမယ်ဖုန်းထဲက setting ကိုရှာပြီးတော့ဒီမှာ setting တွေ့ပါပြီ setting ထဲကိုဝင်လိုက်ပါ setting ထဲကိုဝင်ပြီးတော့အောက်ဆုံးကိုဆွဲချလိုက်ပါဒီမှာ Google ဆိုတာကိုမြင်ရမှာဖြစ်ပါတယ် Google ထဲကိုဝင်လိုက်ပါ Google ထဲကိုဝင်ပြီးတော့ဒီမှာ ADS ဆိုပြီးတော့ရှိပါတယ်အဲ့ထဲကိုဝင်လိုက်ပါအဲ့ထဲကိုဝင်ပြီးတော့ဒီမှာ reset advertising ID ဆိုတာရှိပါတယ်အဲ့ဒါလေးကိုထောက်လိုက်ပါ confirm ကိုထပ်ပြီးတော့ထောက်ပေးလိုက်ပါရပါပြီ setting ထဲကနေပြီးတော့ထွက်လိုက်ပါမယ်နောက်ဆုံးအနေနဲ့ကျွန်တော်တို့က crown ထဲကိုတွားပြီးတော့ပြပေးရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းထဲကိုကြုံရတော်များများအများဆုံးကကြတော့ကျွန်တော်တို့ကဒီ crown ထဲကနေဝင်လာတာဖြစ်ပါတယ်အဲ့ crown ထဲကိုတွားလိုက်ပါမယ်crown ထဲကိုတွားပြီးတော့ဒီမှာအပေါ်ဆုံးက73ဆက်ကိုထောက်လိုက်ပါပြီးတော့လည်းဒီမှာ setting ဆိုတာရှိပါတယ်အဲ့ setting ထဲကိုဝင်လိုက်ပါပြီးတော့လည်းအောက်ကိုဆွဲချပြီးတော့ site setting ဆိုတာရှိပါတယ်အဲ့ site setting တွေကိုတွားလိုက်ပါပြီးတော့ဒီမှာကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုရင်အောက်ဆုံးကိုဆွဲချလိုက်ပါဒီမှာ ADS ဆိုတာရှိပါတယ်အဲ့ဒါလေးကိုထောက်ပြီးတော့ပိတ်ပေးလိုက်ပါရပါပြီနောက်ကိုပြန်သွားလိုက်ပါမယ်နောက်ပြီးတော့နောက်ကိုပြန်သွားလိုက်ပါပြီးတော့ဒီမှာပါရှိလဲဆိုတော့ privacy and security ဆိုတာရှိပါတယ်အဲ့ဒါလေးကိုထောက်လိုက်ပါပြီးတော့အပေါ်ဆုံးက clear browsing data ဆိုတာရှိပါတယ်အဲ့ဒါလေးကိုထောက်လိုက်ပါပြီးတော့အောက်ဆုံးဒီမှာဒါလေးတွေကိုအမှန်ချက်ပေးလိုက်ပါပြီးတော့ဒီမှာ clear data ဆိုတာရှိပါတယ်အဲ့ဒါလေးကိုထောက်လိုက်ပါရပါပြီပြန်ပြီးတော့ထွက်လို့ရပါပြီအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မေ့ပါတယ်အောင်ဗျကျေးဇူးတင်ပါတယ်